မင်္ဂလာပါ26ရက်မတ်လ2024ခုနှစ်လူမြတ်ကျော်ရဲ့တင်ဆက်မှုညာခင်ပါဒီနေ့ညမှာတော့သတင်းတွေအရရက်ကိုတော့ပြောမယ်အစားအမောင်ထိုးပြီးစစ်ရှုံးတော့မယ်မအားလာအကြောင်းကိုကျွန်တော်ပြောချင်တာပါဘာကြောင့်လဲမင်းကကွာတခါလာလဲမအားလာစစ်ရှုံးမယ်ပြောအခုချိန်ဒီဒီကောင်တွေဘာမှမဖြစ်သေးပါလားလို့မထင်နိုင်နေဗျာဒီကနေ့မတ်လ28ရက်နေ့ဒီကနေ့ပုံမနဲ့ပြန်မနဲ့ပြန်မှာတမတော်နေဆိုပြီးဂျင်းထည့်ထားတဲ့ဖက်စစ်တော်လန်ရေးနေမှာအပုတ်ချင်ရောက်မှဂျင်းပါရမယ်နေဝင်ချင်းစစ်ရေးပြပွဲရဲ့အတိတ်နမိတ်အတိတ်တပေါင်းနမိတ်ဆောင်ဆိုတဲ့စကားအတိုင်းပဲနေဝင်ချင်းစစ်ရေးပြပွဲအပုတ်ချင်မှာဂျင်းပါမယ်လို့ကြေညာပြီးတကာလဒီကနေ့မှာမိတ်ဒီလာကရဟယင်တစီမဟူရာတုတ်တန်နဲ့ထိုးပြတ်ကြအဲ့ဒီမှာဘဝပြတ်တော့မယ်မအားလားဗျမအားလားတိုက်နေဝင်ချင်းကိုနီးနေပြီဖြစ်တယ်လို့နေဝင်မဲ့အရေးအယောင်နဲ့ကြာဆုံးပြီးစစ်ရှုံးတော့မယ်အစင်ချင်းမဲ့တွေးတော့ဆောင်ရွက်မှုတွေတရဇက်လောက်ကနေတာကိုအားလုံးအုံနောက်ရှိပြီးထမင်းစားလိုက်ဒူတိုင်းတုံးတက်တွေးဆမိမယ်ထင်ပါတယ်မာလာတိုက်နေဝင်ချင်းရောက်ပြီးနေဝင်တော့မှာလို့ပြောနေတော့မှာပဲကျွန်တော်တို့ရခိုင်တက်တော်အေးအေးတိုင်းသားအီယာကိုတက်တွေဖြစ်တဲ့ရခိုင်တက်တော်အေးအေးတီအန်အေးMNDA ကရင်ကရင်နီအစရှိတဲ့ချင်းကချင်းအစရှိတဲ့တိုင်းသားတက်တော်တွေကတော့နေထွက်ဘရင်အဖြစ်ရောက်ရှိနေပါတယ်သူရဲ့တိုင်းသားနေမည်တွေကိုကိုပိုင်ထိမ့်ချုပ်စိုးမိုးရရှိပြီးတော့ရောင်ဒီအလင်းကိုရရှိပြီးရောင်ဒီဖြာတဲ့နေလုံးရတာနေထွက်လာတဲ့အခြေအနေမျိုးဖြစ်ပါတယ်ဒီနှစ်ခုကိုချိန်ချိုးစဉ်းစားကြည့်ကြပါဒီကနေ့ပဲရခိုင်တပ်တော် AA ရဲ့အာရဂန်ပြည်သူတော်လှန်ရေးအစိုးရကကြေညာထားတဲ့ရခိုင်ပြည်နယ်တွင်းမှာရင်းနှီးမြှုပ်နှံရမယ်အရာအလုံးအာရဂန်ပြည်သူတော်လှန်ရေးအစိုးရထံကြောင်းကြရမယ်အတိပေးရမယ်ခွင့်ပြုချက်ယူရမယ်ရှင်းတယ်နော်ရခိုင်ပြည်နယ်တော်ကိုစစ်တွေလေးကွက်ကွက်ခြံထားတယ်မြင်အောင်ကြည့်ရခိုင်ပြည်နယ်မြေပုံကြည့်ရတိတောင်တကြောလုံးရံပြဲကျွန်းကွက်ထိန်ထားတယ်မန်အောင်ကျွန်းလေးဟပီးရတယ်ရှင်းတယ်နော်ပုံနာကျွန်းရသွားပြီတောင်ပြိုလဲဝဲတောင်ပြိုလက်ရပလောက်ဝထီရသွားပြီကြိုက်လောက်ဖြက်ဟေ့ရောက်ပလောက်ကရှိခါဝင်တယ်ဒီကိုင်းတက်တော့အေးရလွန်ခဲ့သောအတိုက်ပွဲများကဥပမာသင်ငန်းစာများကိုယူပြီးအကောင်ဆုံးထိုးစစ်ဗျူဟာနဲ့ဆင်ချလိုက်တာရခိုင်ဒီပြည်နယ်လုံးကိုမနှက်ဖြန်အောင်ထားသိမ်းလို့ရပြီဆိုတဲ့အခြေအနေမျိုး18မျိုးထဲမှာအဓိကကျတဲ့10မျိုးနယ်လုံးထိန်းချုပ်ထားတယ်ဂျန်နဲ့18မျိုးနယ်ကပတ်ဝိုင်းပိတ်ဆို့ထားပါတယ်ပြောအားရှိပြီကောအာရဂန်ပြည်သူတော်လှန်ရေးအစိုးရတယ်ဗျာအားရဝမ်းသာရှိလိုက်ပြောရရှိတာပေါ့သူတို့ကရခိုင်မာနေရခိုင်မာတော်လန်နေတာလေဟုတ်တယ်တော့အဲ့တော့ချင်းဒီတိုင်းပါပြောရရှိတာပေါ့သူတို့ပြည်တယ်သူတို့ရပြီလေ DNA လေးနံပါတ်2အစရှိတယ်မြို့ပေါင်း9မြို့ MNDA ကိုကနေတခုလို့ AA ကတော့တည်တဲ့အတိုင်းပဲရခိုင်တပြည်နယ်လို့ကချင်းဟင်းပြေးလို့တော့မလောက်ဘူးတိုက်ပွဲသတင်းတွေအားလုံးကြားပြီးသားဆိုတော့ကျွန်တော်တို့တော်လန်ရေးအင်အားစုတွေရောင်ပြီးဖြာပြီးနေရောင်ထွက်ပေါ်လာချိန်မှာမာလာတက်ဟာနေဝင်ချိန်အပုတ်ချိန်မှာစည်ရေးပြစည်ရေးပြရတဲ့ဘဝကိုရောက်ပြီးတကာလဒီကနေ့ပဲထက်မှန်အတိတ်နမိတ်ပြတာကမိဒီလာကရဟရေတစင်းမဟူရာတုတ်တန်ထိုးကြပြတ်သွားပါတယ်ဆိုတော့ကရောင်နေတွေလာပါပြီရောင်နေတွေဖျားပါပြီဒါပေမဲ့အခြားကြတော့နားလည်မှုလွဲစရာအငင်းပွားဖွယ်ရာကိစ္စရတွေတော့တော်လိုင်းဘက်မှာရှိနေပြီတော့ညာမလာရင်နေဝင်ချိန်ကတော့မလွဲမသွေရောက်ရှိမယ်ဆိုတာအလေးနဲ့အပြည့်ဝယုံကြည်ပါလေနောက်ထပ်တစ်ခုကမလာရဲ့မလာစကားချင်းကြားရည်ယူဆိုတဲ့ရုရှားမီဒီယာနဲ့
အင်တာဗျူးရတဲ့ဗီဒီယိုကလစ်၄မိနစ်စာအဓိကကြားတဲ့အချက်တွေကိုကျွန်တော်ဟိုဘက် LMK Review Channel မှာချက်ကြလက်ကြတိတိကျကျကဘာကိုကျွန်တော်ပြန်ပြီးတော့ကောင်တလုံးမှာဖြစ်ပါတယ်တဘောကမလာကရုရှားမီဒီယာနဲ့အင်တာဗျူးလို့ရှိရင်ကဘာကြီးကသူ့အတန်ကိုနားထောင်မယ်လို့ယူဆတယ်ခွေးလွေခွေးနဲ့တကောင်ရဲ့ဟောင်းတန်ဟိုတာနားထောင်မယ်မလာအတန်ဘယ်ကောင်းမှလူရမသွင်းဘူးသို့တော့မပြေးတော့လဲကံရရှိပစည်းပစားပလီပလာပလီစီ၆ချက်ပြောတာတဲ့အရှက်မဲ့တဲ့မလာဖတ်စစ်အာနာရှင်ရဲ့ဘလို့တွေကလိန်ကြဖာစကားချင်းချားရည်ယူလုံမလဲဆိုတာကျွန်တော်ဟိုဘက် Alan Gary Review Channel မှာကြည့်မှာဖြစ်တဲ့အတွက်လာကြည့်ဖို့ဖိတ်ခေါ်တယ်လို့ပြည်သူလူထုကလည်းဒီချက်ပုံမူတက်ကြွတယ်ဒီနေ့ဆိုရင်ရက်ွက်အုပ်ချုပ်ရေးမှုတလုံးမီးရှို့လိုက်ပြီရှင်းတယ်နော်ဒါမဲ့အုတ်ကြီးကတော့ဝါရှော့ဖြစ်တယ်ဆိုပြီးဖုံးတာရက်ွက်အုပ်ချုပ်ရေးမှုအရောက်ပေါင်းယာနဲ့ချီတုတ်တင်နေတယ်စိုင်းနောက်ကအုပ်ချုပ်ရေးမှုတွေနှုတ်ထွက်နေတယ်အဲ့တော့မကြခင်မှာစစ်အာဏာရှင်စနစ်အုပ်ချုပ်ရေးရန်တွေဟာလုံးဝပြိုလဲနိုင်တဲ့အခြေအနေဒီကျွန်တော်တို့အုံမြင့်ဆိုတဲ့ရက်ကွက်အုပ်ချုပ်ရေးရန်တွေကိုရိုက်ချိုးမဲ့ပြူဟာအခြေအနေတွေကိုစတဲ့မြင်ရတော့မှာဖြစ်တယ်လို့တပြိုင်နက်တည်းတပြိုင်မှာပဲနေပြီးတော့ကိုထိုးဆင်းလာမလားရန်ကုန်ဘုံ28ရက်နေ့ဝင်သိမ်းမလားဆိုတဲ့တည်နေအပေါ်နေပြီးတော့တဝက်ကြောက်ရက်ခတ်ပြီးနေစရာမရှိဖြစ်နေကြပါလေသူတို့ကြောက်တတ်ကြပါလေသူတို့ငါတို့ကိုကြောက်တာပေါ့ငါတို့မှလည်းပြောင်းနေနေလေကွာဟုတ်တယ်မလားဖျောက်ဒါသာချင်းလှန်လှန်ချင်းပဲတရားတစ်ဖက်ဒါတစ်ဖက်ကွာဒီနေရာနေမလာစစ်ခေါင်းဆောင်နေတကွာသူ့လောက်မှာအမှုထမ်းနေတဲ့အရာရှိအရာကအချက်စစ်တည်တရေကောင်ထွက်ခဲ့ဆိုပြီးပြည်သူကိုချိန်ချောက်စကားပြောခဲ့တဲ့ကောင်တွေအတွက်တရေတဲ့ကောင်တွေထွက်လာပြီမင်းတို့ဘာလို့ထွက်ပြေးနေလဲမင်းတို့စိုးရိမ်နေပြီလားမင်းတို့ကြောက်တတ်နေပြီလားမင်းတို့မိသားစုတွေကိုပူပန်တတ်နေပြီလားဒီလိုမေးချင်တာဗျတိုးတော်လေကျွန်တော်တို့ကစနစ်ကိုတိုက်နေတာဖြစ်ပါစစ်ကိုတိုက်ချင်လုံးလို့တိုက်တာမဟုတ်ဘူးစနစ်ကိုပြောင်းကျင်လို့စစ်ကိုစင်နေတာဖြစ်ပါဒါကြောင့်မို့ကျွန်တော်တို့ပြည်သူ့ကာကွယ်ပြည်သူ့တော်လှန်ရေးရဲဘော်များဟာယနေ့အချိန်ထိကျင့်ဝတ်နဲ့အညီလောက်ကန်ဆောင်ရွက်တဲ့ကြည့်သူအပေါ်လုံးဝအမိအဖကဲ့သို့အပြည့်အဝယုံကြည်ကြည်ညိုလေးစားပြီးတော့ပြည်သူကိုစောက်ရှောက်ဖို့အတွက်နီလန်ပေါင်းစုံစူးစမ်းအသက်နဲ့ရင်းပြီးကာကွယ်တိုက်ခိုက်တော်လှန်ချိန်မုံနေပါဒီနေရာမှာစကားမဆက်ရန်ကုန်မြို့ပြကဂျူကြီးတယောက်ရဲ့တော်လှန်ရေးခန်းစားချက်တွေတခုထည့်သွင်းပြောပြခြင်းပါသေးတယ်ခင်ဗျားတို့ကပြည်သူစစ်မှုထမ်းဥပဒေလာပြီကျွန်တော်တို့ပြည်သူတွေကိုမကာကွယ်တော့ဘူးလားကျွန်တော်တို့ပြည်သူတွေကိုမကာကွယ်တော့ဘူးကျွန်တော်တို့ဘယ်လိုလုပ်ရမလဲကျွန်တော်တို့ဘယ်ကိုပြေးရမလဲကျွန်တော်တို့ဘယ်လိုလုပ်ရမလဲမိကုန်းနေမေးကြတဲ့အခါကျတော့ကျွန်တော်ရှင်ထဲမှာမှတ်မှတ်ရရစကားလေးတစ်ခုအခြေအနေတစ်ခုပြောပြခြင်းတော့ပါယူကြည်တယောက်ဟာယူကြည်တယောက်ရဲ့ကြေကွဲမျက်ရည်တွေကိုနားထောင်ကြည့်ပါတမနည်းလောက်ယူကြည်တစ်ဖွဲ့ကလေးငယ်တစ်ဖွဲ့ဟာမရှိတစ်ခုကရင်တန်ရာရတော့သွေးလွန်ပြီးတော့တေလူဆက်ဆက်ဖြစ်နေတဲ့အချိန်မှာသူတို့ပုန်းခိုနားခိုရအင်ခန်းလေးထဲမှာသွေးလွန်နေတဲ့ဒံယာရနေတဲ့သူတို့ယူကြည်ရဲဘော်လူငယ်ကိုကူညီဖို့အတွက်ဆရာဝန်ပေါင်းစုံလူပေါင်းစုံကိုအကူအညီတောင်းပေမဲ့မရခဲ့ပါမရခဲ့တော့မျက်ရည်လည်ရွေးနေပဲထိုင်ကြည့်နေချင်းဒီလူငယ်လေးဟာကြာဆုံးသွားခဲ့ကြာဆုံးပြီးတော့ပြီးပြီလားလို့မေးเสียရှိကြာဆုံးပြီးတော့မပြီးသေးပါဘူးကြာဆုံးသွားတဲ့ရုပ်အလောင်းကိုတကြိုဖို့နီလန်းပေါင်းလုံးစ조사ပေမဲ့လေမရရှိတဲ့အတွက်သူတို့ ਨੇ ပေပေါ်တေဘက်အတူတိုက်ပွဲဝင်တဲ့ရဲဘော်ကိုအပိုင်းပိုင်းဖြတ်ပြီးရုပ်အလောင်းကိုလက်ဆဖြောက်ခဲ့ရပါတယ်တကယ်ဖြစ်ရပါခင်ဗျားတို့မြို့ပြားကလူတွေကဲပါယူပါတစားစားអော်ကြတယ်လေကျွန်တော်တို့ယူကြည်တွေခမရုပ်ကိုကာဝယ်ဖို့ဖတ်စစ်တပ်ကိုခြေမှုဖို့စနစ်ကိုဖြိုလဲဖို့အတွက်ဒီလိုသတိနာကျင်မှုတွေနဲ့ဖြတ်တန်းကြရတယ်ဒီထက်ဘုံကိုကြေကွဲစရာကောင်းတဲ့အဖြစ်တွေရှိပါတယ်အဲ့တော့ဒီယူကြည်လေးကိုကြာဆုံးသွားတဲ့ရုပ်လောင်းကိုတကြိုခွေ့မရဘယ်တင်းနိုင်ကုန်မှလက်မခံသူ့ရဲဘော်တွေကိုသူ့ရဲဘော်လေးကိုအပိုင်းပိုင်းခုတ်ထစ်စားလိုက်တဲ့ထက်လက်ဆဖြောက်ခဲ့ရတယ်
အဲ့တော့ကြာဆုံးသွားတဲ့ရဲဘော်တွေကိုမျက်ရည်ဆက်လက်သွေးဆက်လက်နဲ့ရုပ်အလောင်းကိုဖျောက်ဖျက်ကြာဆုံးသွားတဲ့ရဲဘော်တွေဇာပနာအတွက်အလူငွေလေး6သိန်းရလို့သူမိပါဘူးသွားကြတော့နေမဲကဆပတ်စံကိုပြစ်ပေါက်အော်ဟစ်မောင်းထုတ်ခံခဲ့ရသည်ပဲဗျဒါကတကူ44လမ်းဘုတ်တထောင်ကကိစ္စတိုက်ပေါ်ကခုံချစတိခံခဲ့ရတာဗျဒီလိုမျိုးပြမှာခင်ဗျားတို့ ਨੇ အနည်းသက်ဆုံးမှာရှိနေတဲ့ကျွန်တော်တို့ UG တော်လိုင်းကြီးရဲဘော်တွေဟာခင်ဗျားတို့ပြည်သူလူထုကိုကာဝယ်ဖို့အတွက်ဒီလိုပေးဆက်မှုတွေ ਨੇ ရှိနေပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့နေဝင်ချိန်ကြီးကုန်ဆုံးသွားပါပြီတော်လိုင်းကြီးရဲ့ရောင်ဒီထွက်ပေါ်လာပြီဖြစ်တယ်လို့မလာစကားသာဖက်စစ်တက်ရဲ့နေဝင်ချိန်ဟာမနှက်ပြန်ဆိုရင်စည်ပြအခမ်းနာတော့အပုတ်ချိန်မှာကျင်းပရမယ်ကျင်းပရမယ်အချိန်ဒီပြက်ကိုရောက်လာပြီမနှက်ဖန်29နှစ်ရန်ကုန်မှာဘာဖြစ်နိုင်မလဲဘာဖြစ်မလဲဘာတွေဖြစ်မလဲဆိုတဲ့သတင်းတွေစောင့်မျှော်နားထောင်ကြပါအောင်လို့ပြောရင်ဒီညတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါ